အားလုံးပဲမင်္ဂလာပါကျွန်တော် channel ပြန်လည်ကြိုဆိုလိုက်ပါရစေဒီ video ကတော့ကျွန်တော်တို့multimeter digital meter မဝယ်နိုင်တဲ့သူတွေအတွက်ခုမှစကလိမဲ့သူတွေအတွက်ကျွန်တော် meter အလွယ်တကူလုံနည်းလေးကိုပြောပြမှာဖြစ်ပါတယ်ဒါကတော့မရှိတဲ့သူတွေအတွက်အခုမှစကလိမဲ့သူတွေအတွက်ကိုကျွန်တော်ပြောပြတာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကကျွန်တော်တို့connection ရှိမရှိကိုကျွန်တော်တို့တိုင်းလို့ရမယ်ပြီးသွားရင် DC 4 meter တိုင်းလို့ရမယ် AC 4 meter တိုင်းလို့ရပါမယ်โอเคဒါကတော့ကျွန်တော်တို့ခုမှစပြီးလေ့လာမယ့်သူတွေအတွက်မရှိတဲ့သူတွေအတွက်ကိုကျွန်တော်ပြန်လဲပြောပြပေးမှာဖြစ်ပါတယ်โอเคကျွန်တော် meter လုံးနည်းလေးကိုတွားကြည့်အောင်ပါโอเคကျွန်တော်ဘာလို့မလဲဆိုတော့ဒီ transistor လေးလို့ရမယ် transistor ကတော့ကျွန်တော်တို့ကြိုက်တဲ့ transistor သုံးလို့ရတယ်ဒါပေမဲ့ဒီပင်အောင်ပေါ့နော် base collector emitter ဆိုတဲ့ဒီပင်အောင်လေးတော့တစ်ခုနဲ့တစ်ခုလွှဲနိုင်တယ်အဲ့တော့တရားကျွန်တော် base collector ပင်အောင်မသိဘူးဆိုတော့ကျွန်တော်ဒီ transistor ပေါ့နော်နံပါတ်ကတော့ကျွန်တော်ဒီမှာ13333ဖြစ်ပါတယ်သူ့ကိုဘာမှရမလဲဆိုကျွန်တော်ဝယ်လို့လည်းရတယ်အဲ့တော့ကျွန်တော်ဒီအလိမ်မီးချောင်းနေတယ်အလိမ်မီးဒီပေါ့နော်သူတို့မှာပါတဲ့အဟောင်းလေးတွေကပဲပြန်သုံးပါတယ်အဲကြောင့်ဒီ circuit အဟောင်းလေးတွေအထုံးလေးသုံးဝင်ပါတယ်အဲ့တော့သူ့ကိုဒီမှာကျွန်တော်တို့ဒီမှာအဟောင်းလေးတွေကဒီကောင်းလေးရမယ်ကောင်းလေးသုံးရမယ်ပြီးတော့ပြန်ကောင်းသေးတယ်ဆိုတော့ဒီကောင်လေးသုံးရပါတယ်အဲနောက်တစ်ခုကကျတော့ဒီမှာကျွန်တော်အတန်ထွက်အောင်ကျွန်တော်ဒီ cycle signal ဘူးတွေပါနော်ဒီတရုတ် cycle signal ဘူးတွေရတယ်အဲ့တော့ဒီအတန်ဘူးလေးလိုမယ်သူ့ကိုဝယ်လို့လည်းရပါတယ်900ဒါပေမဲ့ကျွန်တော်အကုန်မခံတော့အဟောင်းနေရပဲရှာထားပါမယ်ဒီကကျတော့ကျွန်တော် 1k resistor တစ်လုံးလိုမယ်ပြီးတော့ရင်တော့ကျွန်တော်ဒီမှာ48 ohm resistor တစ်လုံးလိုမယ်နောက်တစ်လုံးကကျတော့ကျွန်တော် 22k ohm တစ်လုံးလိုမယ်နောက်တစ်ခါကျတော့ကျွန်တော်မီးလင်းအောင်ဆိုပြီး LED ပေါ့နော် LED ရလည်းကျွန်တော်အဟောင်းနေရပဲဖြုတ်ထားတာပါဝယ်လို့လည်းရတယ်တစ်လုံး100လောက်ပဲရှိပါတယ်ကျွန်တော် LED တစ်လုံးလိုပါမယ်ပြီးသွားတဲ့ခါကျရင်တော့ကျွန်တော်ဒီမှာ DC ချက်မလိုမယ် DC ချက်မရောဂျက်ပင်ရောချက်မပေါ့နော်နှစ်ခုလုံးလိုပါမယ်lithium battery ပေါ့နော် 3.7 lithium battery ကျွန်တော်လုပ်မယ်ဘိုးလည်းတိုင်းလို့ရမယ် DC ရောတိုင်းအောင် AC ရောတိုင်းလို့ရအောင်ကျွန်တော်ဒီမှာDC meter လေးလုံးထားမယ်အဲ့တော့ AC meter board တန်ကျွန်တော်ဒီဟာလေးတွေဝယ်လို့ရပါတယ်အဲ့ဒါအပြင်မှာအလုပ်ဝယ်လို့ရပါတယ်800 1000လောက်ပဲရှိပါတယ်အဲ့တော့ဒါလေးလုပ်ပါမယ်โอเคကျွန်တော်ဒါရပြီဆိုတော့ကျွန်တော်meter လုပ်တဲ့ဘိုင်းကိုဆက်ပြီးတော့ပါမယ် transistor လေးကျွန်တော် K လေးကျွေးလိုက်ပါမယ်22k လေးကိုကျွန်တော်ခွာထိုင်ပေးပါမယ်22k လေးကိုဒါမျိုးချိန်လိုက်ပါမယ်အမချိန်ပြီးသွားရင်ဆိုရင်တော့ကျွန်တော် LED ကိုဒီလိုအပေါင်းအနှုံကျွန်တော်ဆက်ပေးလိုက်မယ်ကျွန်တော်သူ့ကိုဒီဟာနဲ့ဆမ်းပါမယ်အပေါင်းတော့မသိလို့ရှိရင်ဒါတေချာမှတ်ထားပါဒီကောင်သုံးမှုဆိုတော့မကျွမ်းပါဘူးဒီလိုမျိုးတီးအောင်မတီးပါနော်တီးအောင်မတီးဆိုတော့ဒီကောင်အပေါင်းဖြစ်ပါတယ်ဒီကောင်အပေါင်းမှာအပေါင်းချင်းကိုချိတ်လိုက်ပါမယ်ဒီကိုကြတော့ကျွန်တော်အနှုတ်ပေးပါမယ်ဒီကောင်လည်းအပေါင်းပါပဲအဲ့တော့ဒီလိုချိတ်လိုက်ပါမယ်ပြီးသွားပြီဆိုတော့ကျွန်တော်ဒီဘက်ကိုနှုတ်လေးချိတ်လိုက်ပါမယ်ဒီကောင်က emitter ဒီကောင်က base ဒီဘက် collector ပေါ့နော်တန်ဘူးပေါ့နော်အတန်ဘူးရတဲ့ကောင်လည်းအပေါင်းလို့မှန်မှာအော်မှာပါအဲ့တော့ကျွန်တော်ဒီမှာပေါင်းလေးချိန်ရပါမယ်အဲ့တော့ကျွန်တော် battery နဲ့ diode ဒီကောင် on ကျွန်တော်လုပ်လို့ရတယ်ဒါပေမဲ့ဒီ transistor နဲ့ပို့ကောင်းအောင်ဒါလောက်တာဖြစ်ပါတယ်မျိုးလေးရပါပြီကျွန်တော်ရိုးရှင်းလေးပါပဲဒီမှာ 1k resistor တက်လိုက်တယ် LED ကိုဒီမှာအပေါင်းချိန်လိုက်တယ်ပြီးဒီမှာအနှုတ်ပါပြီးသွားရင်ကျွန်တော်အတန်ဘူးလေးတော့ဒီမှာအပေါင်းချိန်တယ်ဒီမှာအနှုတ်ချိန်ပါဒီမှာကျွန်တော် meter board တိုင်အနှုတ်တက်မယ်ပေါင်းတော့ကျွန်တော်ဒီမှာတက်ပါမယ်ကျွန်တော် battery အနှုတ်တော့ကျွန်တော်ဒီမှာတက်မယ်အပေါင်းကိုတော့ဒီမှာတက်ပါမယ် transistor ရဲ့ဒီပင်အောက်မှန်ကိုကျွန်တော်အရင်ဆုံးစမ်းကြည့်ပါဦးနော်ကျွန်တော်ဒီမှာအနှုတ်ရင်ပေးလိုက်မယ်ပေးပြီးတာနဲ့ဒီကောင်ကကျွန်တော်မီးအစိမ်းလေးရလင်းနေရပါမယ်ဆိုမီးအစိမ်းလေးလင်းနေဆိုပေမဲ့ကျွန်တော်ဒီမှာကြိုးပူးကြည့်ရပါအောင်မယ်အဲ့တော့ကျွန်တော်မီးအစိမ်းလေးတော့လင်းနေပြီရမရတော့ကျွန်တော်ရင်စမ်းကြည့်ပါမယ်ပါဝါပေးလိုက်တဲ့အချိန်မှာကျွန်တော်မီးစိမ်းလေးလင်းနေပြီမီးစိမ်းလင်းပြီဆိုတော့ကျွန်တော်ရမရဘူးကျွန်တော်စမ်းကြည့်ပါမယ်โอเคဒါဆိုလုံးဝရပါပြီဒါဆိုရင်ကျွန်တော် connection ရှိမရှိစမ်းလို့ရမယ်ကျွန်တော် resistor တွေကောင်းမကောင်းစမ်းလို့ရမယ် diode တွေကောင်းမကောင်းစမ်းလို့ရမယ်โอเคအဲ့တော့ကျွန်တော်စမ်းကြည့်ပါမယ်ကျွန်တော်အရင်ဆုံးဒီ transistor ကောင်းမကောင်းကိုအရင်ဆုံးကျွန်တော်စမ်းကြည့်မယ်โอเคဒါဆိုတော့ဆက်တော့ရှိတယ်
Okay သူလည်း connection ရှိတယ်ကျွန်တော်ပြောင်းပြန်တိုင်းကြီးပေါ့နော်အပေါင်းတော့ပြောင်းပြန်တိုင်းကြည့်ပါ Okay ဒါကတော့မကောင်းတော့ဘူးเนาะဒါ connection ရှိနေတယ်short ကြနေတယ်ဖြစ်တဲ့အတွက်ဒါမကောင်းတော့ပါဘူးအဲ့တော့ကျွန်တော်တစ်လုံးကိုစမ်းကြည့်ပါမယ် Okay ဒါမလင်းဘူးOkay ဒီလုံးကတော့ကောင်းနေပါတယ်အဲ့တော့ကျွန်တော်ဒီ transistor ကိုတိုင်းတဲ့ခါမှာတော့ဒါတော့ transistor တိုင်းတတ်ဖို့လိုတော့ဘူးเนาะ transistor နည်းနည်းအကြောင်းကိုဒီမီတာတိုင်းတတ်တာနည်းနည်းပေါ်တော့နားလည်ရမယ်ဒီမှာဒါဆိုရင်ကျွန်တော်ပြောင်းပြန်တိုင်းကြည့်တယ်ပေါ့เนาะခြေထောက်တွေကိုပြောင်းပြန်တိုင်းကြည့်လို့ connection မရှိဘူးဆိုတော့ဒါကောင်းပါတယ်နှစ်ချောင်းကတော့ဒါဆိုရင်ဒါ connection ရှိတယ် Okay ဒါဆိုဒါကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော် resistor လေးကိုတိုင်းကြည့်ပါမယ် Okay ဒီကောင်လေးလည်းဒါ resistor ပြတ်နေတယ်ဆိုတော့ဒါ connection မရှိပါဘူး Okay ဒါလေးလည်းကောင်းပါတယ်ဒါဆိုကောင်းတယ်ပေါ့နော်ဒီဘက်အပေါင်းဒီဘက်အနှုတ်ဖြစ်တဲ့အတွက်သူကအပေါင်းနှုတ်ဖြစ်တဲ့အတွက်ကျတော့ connection မရှိဘူးဒီတိုင်းကကောင်းတယ်ဖြောင်းပြန်လည်တိုင်းကြည့်မယ် Okay connection ရှိတယ်ဒီဘက်ကအနှုတ်ဘက်အပေါင်းဘက်ကိုကျွန်တော်အနှုတ်ပြလိုက်တဲ့အခါမှာတိုင်းကပွင့်သွားတဲ့အတွက် connection ရှိပါတယ်ဒီလိုတိုင်းကြည့်တဲ့အခါမှာကျတော့ဒါအပေါင်းအနှုတ်ဖြစ်တဲ့တိုင်းအောင်မပွင့်တော့ connection မရှိဘူးအဲ့ဒါကြောင့်ဒါလေးကကောင်းပါတယ် Okay ဒါကတော့ကျွန်တော်ဒီ coin နေရောကျွန်တော်ဒီပစ္စည်းပေါ့နော် connection ရှိမရှိဆက်သွယ်ရှိမရှိဘူးကျွန်တော်တိုင်းလို့ရတယ်ဒီ resistor တွေရော transistor တွေရောဒါ3 4မျိုးလောက်ကိုကျွန်တော်ဒါလေးနဲ့အသုံးဝင်ပါတယ်အဲ့တော့ဒါလေးကတော့ power မီဖြစ်တယ်ဒါကတော့ကျွန်တော် connection ရှိရင်ဒီ media လေးမယ် connection မရှိတော့ဒီ media မလင်းဘူးเนาะOkay ဒါကတော့ဒါ connection မရှိအပိုင်းရယ်ကျွန်တော်ကောင်းမကောင်းဒါစစ်တဲ့ဟာလေးတစ်ပိုင်းဖြစ်ပါပါပြီကျွန်တော် boot တိုင်း AC boot တိုင်းနေနဲ့ DC boot တိုင်းနေကိုကျွန်တော်ဆက်ပြီးတော့လုပ်ပါမယ်ကျွန်တော်ဒီ AC ဒီတိုင်းတာ DC တိုင်းတာမှာကျွန်တော်ရုပ်ရှင်းပေါ့နော်ကျွန်တော်ဒီမှာ DC meter သုံးထားတယ်ဒီမှာ AC meter သုံးထားတယ်သူတို့ကတော့ရုပ်ရှင်းပဲဒီလို DC ချက်မှာကျွန်တော်တို့ဒီအပေါင်းလုံးမရှိဘူးเนาะဒါပေမဲ့ DC ဘက်မှာတော့ကျွန်တော်တို့အပေါင်းမှုမှန်အောင်တက်ဖို့လိုတယ်ဒါကတော့ကျွန်တော်အရင်ကသုံးထားတဲ့ဟာဖြစ်လို့ကျွန်တော်မတက်ပြတော့ဘူးဒီမှာကျွန်တော်အပေါင်းကDC ဒီမှာဒီအပေါင်းရဲ့ပင်ကိုချိတ်တယ်ပြီးလို့ရှိရင် DC ဒီအနောက်ကဒီမီတာအနောက်ကကျွန်တော်ဒီမှာတရားချိတ်လိုက်တယ် Okay ဒါကတော့ DC အတွက်ဖြစ်ပါပြီတော့ဒီမှာဒါ AC အတွက်ပါ AC အတွက်ကတော့ကျွန်တော်တို့ဒီမှာအပေါင်းအနှုတ်မရှိဘူးကျွန်တော်ကြိုက်တာချိတ်လို့ရတယ်အဲ့တော့ဒီမှာကျွန်တော်ကြိုက်တာချိတ်လိုက်တယ်အဲ့တော့ကျွန်တော်ဒီကောင်က DC တိုင်းလို့ရသွားပြီအဲ့တော့သူ့ကိုတိုင်းဖို့အတွက်ဆိုဒီမျိုးလေးကျင်းကြောင်ဒီလိုပေါင်းလို့ထိုင်ရင်ဒီလိုမျိုးလေးလုပ်လိုက်ပါနော်မီတာပေါ်တိုင်းအောင်ဒီလိုကြည့်ချင်းမှနဲ့ဒီလိုပြောင်းလိုက်အဲ့ဆိုကျွန်တော်ဒီလိုဟိုကတက်ရလဲလွယ်မယ်ဒီလိုမျိုးပေါ့နော်ဖြိုးကတက်ရလွယ်တန်နှစ်မျိုးတစ်မျိုးတည်းနဲ့ကျွန်တော် AC လဲတိုင်လို့ရမယ်DC လဲတိုင်လို့ရမယ်အဲ့တော့ဒါလေးကိုကျွန်တော်ဒီထဲမှာတက်ပြီးလိုက်လို့ရှိရင်ဒါမီတာတစ်လုံးလုံးဒါသုံးလုံးမလွယ်လွယ်ကူသုံးရပါတော့အဲ့တော့ဒါလေးကိုကျွန်တော်တိုင်းပြမှာပေါ့နော်အဲ့တော့ကျွန်တော်3.7 lithium battery ကိုတိုင်းကြည့်မယ်ဒါအနှုတ်ပေါ့ဆိုတော့ဒီမှာကျွန်တော်ဒီကောင်တော့digital ဆိုတော့ပုံမိုက်တာပေါ့နော်ကျွန်တော်မှာ digital မရှိတော့ကျွန်တော်မီတာနဲ့ပဲဒီလက်တန်နဲ့ဟာနဲ့ပဲဒါဆိုတော့ကျွန်တော်ဒါ3ဖို့3.9ဖို့3.8ဖို့လောက်ရှိတယ်ပေါ့နော်ဒီဟာဆိုတော့ကျွန်တော်တို့ဒါ4ဖို့လို့သတ်မှတ်လို့ရတယ်အဲ့တော့ဒါ3.4ဖို့တော့မပြည့်တော့ဘူးနော်3.8လောက်တဲ့အကြမ်းမြင်တွက်လို့ရတယ်အဲ့တော့ဒါကိုနော်ဒါကိုကျွန်တော် AC တိုင်းပြမယ်အဲ့တော့ကျွန်တော်ဒီမှာ AC လဲမှာထိုးထားတယ်ပြီးတော့ကျွန်တော်တိုင်းနေပါမယ်အဲ့တော့ခံမှန်းကြည့်ပါနော်150 200ဝန်းကျင်လောက်ရှိပါတယ်ဒီကောင်လေးနဲ့ထည့်ပြီးတော့ကျွန်တော်မီတာတစ်လုံးဖြစ်အောင်ပေါင်းလိုက်ပါမယ်ဒါကတော့ DC မီတာအတွက်အပေါက်ဖြစ်တယ်ဒါကတော့ဒါ AC မီတာအတွက်အပေါက်ပေါ့နော်ဒါကတော့ကျွန်တော်ဒီမှာဒီ circuit လေးကိုဒီလိုထည့်လိုက်ပါပြီပထမကတော့ကျွန်တော်ဒါမျိုးခလုံးနဲ့ဒီလိုနော်ဒီလိုတစ်ပေါက်ထဲကိုကျွန်တော်ဒါမျိုးနဲ့တွဲမလို့ဒါရှုပ်သွားမှာဆိုလို့ကျွန်တော်ဒီမှာတစ်ပေါက်ထပ်ပေါက်အဲ့တော့ကျွန်တော်ဒါလေးကိုခဲဆက်လိုက်ပါမယ်ကျွန်တော်အနှုတ်ကိုကြတော့ဒါ battery နဲ့တိုက်ရိုက်ကျွေးရမှာဖြစ်ပါတယ်အပေါင်းကျူကကျွန်တော်ဒီမှာ40ခုအောင်သွားတယ်40ခုသွားတယ်ဒီမှာအနှုတ်ကျူကကြတော့ဒီမှာ 1K အခုသွားပါတယ်
အဲ့တော့ကျွန်တော်တို့ဒါကိုပို့ကြွေးပါမယ်ဒါ battery ရောဒီမှာကျွန်တော် 3.7 lithium သုံးထားတယ်ပြီးခလုတ်တစ်ဖက်ချာအပေါင်းမဲ့ကနေကျွန်တော်ခလုတ်ဖွင့်ပေးလေဒါလောက်ထားရပါတယ်အဲ့တော့ဒါတွေကအပေါင်းဖြစ်မယ်ဒါတွေကအနှုတ်ဖြစ်ပါမယ်အခုတို့ချက်ချင်းသွင်းဖို့အတွက်ဒီမှာတီးတန်းကျွန်တော်ချက်ချင်းကောင်းလေးပေါ့နော်တီးတန်းအားသွင်းဖို့အတွက်ချက်ချင်းကောင်းတီးတန်းထုတ်ထားတယ်ဒါလေးကိုကျွန်တော်တို့အနှုတ်နဲ့အနှုတ်ကိုတိုင်းရိုက်ကြွေးလိုက်မယ်ပြီးပါရင်တော့တေးလေးတော့ကပ်ပေးပါဒီစက်ကွန်နဲ့ကျွန်တော်ပေါင်းလေးကိုပြီးလိုက်ပါမယ်ဒီဒါဆိုရင်တော့ကျွန်တော်ပြီးသွားပြီဒါလေးကျွန်တော်ပိတ်ပြီးစမ်းကြည့်ပါမယ်ရပြီဆိုတော့ကျွန်တော်ဒီမှာစမ်းပြီးတော့တိုင်းကြည့်ပါမယ်သုံးကြည့်ပါမယ်သူကကျွန်တော်ဒီမှာကျွန်တော်ဒီကကျွန်တော်ပထမ current ကျွန်တော်ဒီဆက်သွယ်ရှိမရှိတိုင်းတဲ့ဟာလေးကိုကျွန်တော်ဒီတက်မှာထည့်ပြီးဆင်းလိုက်တယ်ပြီးသွားပြီအဲ့တော့ဒီမှာ DC meter ဒီမှာ AC meterဒီ DC meter အတွက်အထွက်ကိုတော့ဒီမှာတော့ကျွန်တော်ဒီမှာmeter pot တာပေါ့နော်ဒီကောင်လေးထိုးရမယ်အဲ့တော့ AC အတွက်ကိုတော့ဒီဟာလေးဒီပေါက်လေးဖြစ်ပါတယ်အဲ့တော့မှတ်ထားပါတော့အဲ့တော့ဒီကောင်အတွက်ကတော့ကျွန်တော်ဒီကောင်ပထမကတော့ကျွန်တော်ဒီတပေါက်တည်းခလုံးနဲ့လေးစားခလုံးနဲ့ပေါ့နော်ပြောင်းမှုကျွန်တော်လုပ်ဖို့စဉ်းစားထားမှဒီမှာကျွန်တော်ရှုပ်သွားမှာဆိုလို့ဒီမှာကျွန်တော်တစ်ပေါက်ထပ်ဖောက်လိုက်ပါတယ်သူ့ပေါက်နော်အဲ့တော့ကျွန်တော်စမ်းကြည့်ပါမယ်အဲ့တော့ပါဝါမီနေတဲ့ကျွန်တော်မီးစိမ်းလေးလင်းပါမယ်အဲ့ connection ရှိရင်တော့အတန်လည်းမြည်မယ်ကျွန်တော်ဒီမှာမီးနေလေးလင်းပါမယ်ကျွန်တော်အကယ်ခုခံအားများမယ်ဆိုတော့ဒီအတန်လေးရတော့ကျွန်တော်အောင်မှာမဟုတ်ပါဘူးမီးနေလေးရတော့လင်းနေမှာဖြစ်ပါတယ်အဲ့ကျွန်တော်စမ်းပြီးတော့တိုင်းကြည့်ပါမယ်အဲ့တော့အရင်ဆုံးဆက်သွယ်ရှိမရှိကျွန်တော်အရင်ဆုံးစပြီးတိုင်းကြည့်ပါမယ်ကျွန်တော်အရင်ဆုံး resistor လေးကိုစပြီးတော့ဒီမှာချိန်ကြည့်ပါမယ်အဲ့တော့ဒီကောင်ကအဆက်အသွယ်ရှိတဲ့အတွက်ဒီကောင်မီလေးနဲ့ဒီကောင်ကောင်းတယ်လို့ပြောလို့ရပါတယ်တိုင်အောင်လို့နော်ဒီဘက်အဖြူလေးကကျွန်တော်အပေါင်းပဲဖြစ်တယ်ဒီဘက်အနှုတ်ပဲအဲ့တော့အပေါင်းအနှုတ်ချိန်လိုက်မယ်ဆိုရင်တိုင်အောင်ကဖွင့်ပေးပါလိမ့်မယ်ပေါင်းလုံးစမ်းကြည့်မယ်လုပ်တဲ့အခါမှာတိုင်အောင်ကဖွင့်ပေးတဲ့အတွက် connection ရှိတယ်တိုင်အောင်လေးကိုဒီလိုမျိုးတိုင်းတဲ့အခါမှာပြောင်းပြန်တိုင်းတဲ့အခါမှာတစ်ဖက်ကရှော့ကြနေတာဒါပြတ်နေတာလို့ခေါ်ပါတယ်အဲ့တော့ကျွန်တော် transistor လေးကိုတိုင်းကြည့်ပါမယ် transistor ကိုတော့ကျွန်တော်ဒီမှာကျွန်တော်3ချောင်းမှာချိန်လိုက်မယ်3ချောင်းမှာတစ်ဖက်တစ်ဖက်ချိန်မယ်ကျွန်တော် connection ရှိတယ်အဲ့တော့အလေးလေးတိုင်းကြည့်ပါမယ်အလေးလေးလည်းကျွန်တော် connection ရှိတယ်မီလေးနဲ့ကျွန်တော်ပြောင်းမှပြန်တိုင်းကြည့်ပါမယ်ဘလို့တိုင်းကိုကျွန်တော်သူက connection ရှိနေတဲ့အတွက်ပြည့်စည်နေပါပြီအဲ့တော့ကျွန်တော် transistor လေးလည်းတိုင်းလို့ရတယ်အဲ့တော့ diode လေးတိုင်းလို့ရပါတယ်အဲ့တော့ကျွန်တော်ဒီ coin တွေကိုလည်းကျွန်တော်တို့အဆက်အသွယ်ရှိမရှိပြက်နေလားတော့ကောင်းနေလားဆိုတာဒီလိုမျိုးအဆက်အသွယ်ရှိမရှိဟာလေးနဲ့ကျွန်တော်တို့တိုင်းတာစစ်လို့ရပါတယ်DC တွေကိုတိုင်းဖို့အတွက်စမ်းကြည့်ပါမယ် DC ပေါင်းဒီပေါင်းဖြစ်တဲ့ဒီပေါင်းထိုးလိုက်ပါမယ်အဲ့တော့ကျွန်တော် lithium battery ကိုတိုင်းပါမယ်ဒီကောင်ကတော့20 volt အထိကိုတိုင်းလို့ရပါတယ်20 volt ကျော်ရင်တော့ဒါလောင်မှာဒီမီတာလောင်မှာပါเนาะသူပေးထားတာလည်း20 volt ထိပါပဲ25 volt ပေါ့เนาะ25 volt လောက်ထိပါပဲအဲ့တော့ကျွန်တော်ဒါလေးဒီ lithium battery လေးကိုကျွန်တော်တိုင်းကြည့်ပါမယ်3.8 3.9 လောက်ဒါအကြမ်းမြင်ရှိပါတယ်အဲ့တော့တွဲဖို့စီလဲတွဲဖို့တွေစမ်းလို့ရပါတယ်အဲ့ကျွန်တော် ACU တော့စမ်းပြတာဟုတ် AC ပေါက်စမ်းမယ်ဆိုရင်တော့ကျွန်တော်ဒီပေါက်လေးထိုးပြီးတော့ကျွန်တော် AC ပေါက်ရေးဆန်းလိုက်ရအောင်ပဲဒါအိမ်မှာတုံးနေကြောင့် CCAF တို့ကျွန်တော်ဒီ AC meter တွေဝယ်လို့ရပါတယ်။ Okay ကျွန်တော်ဒီမှာကကျွန်တော်ဒီအားသွင်းနဲ့ချာချင်းပေါက်ဖြစ်ပါတယ်။သူ့ကိုဘာနဲ့အားသွင်းလဲဆိုရင်တော့ကျွန်တော်ဒီမှာ4.2 adapter လေးနဲ့သွင်းပါတယ်။ဒီကောင် lithium battery တစ်လုံးဆိုဒီကောင်နဲ့ဆိုလုံးဝအဆင်ပြေတယ်။တစ်ခါတော့သွင်းတာကျွန်တော်တို့အကြိုက်သုံးခံပါတယ်။အဲ့တော့သူ့ကိုကျွန်တော်ဒီမှာ4.2 adapter လေးနဲ့ဒီအားသွင်းပါတယ်ဒီမှာပါဒါဆိုတော့ဒါကျွန်တော်သွင်းလိုက်မယ်ဆိုဒါလေးက mini လေးပါပေါ့နော်အဲဆိုဒါလေးကိုကျွန်တော်တစ်ခါလောက်အားသွင်းထားကြိုက်သုံးလို့ရပါတယ်အဲ့တော့ဒီမီတာလုံးနည်းလေးကိုကျွန်တော်အရင်ကတင်ပေးပူပါတယ်အဲ့တော့ကျွန်တော် LED tester လုံးနည်းလေးကိုလည်းကျွန်တော်ဒီ comment out ထဲမှာကျွန်တော် link လေးချထားပြပါမယ်အမှ LED tester လုံးနည်းတော့ကြည့်ရှုနိုင်ပါတယ် Okay ဒါကတော့ကျွန်တော်မီတာမရှိတဲ့သူတွေအတွက်ဒါလောလောဆယ်မီတာမဝယ်နိုင်နေတဲ့သူတွေစပြီးတော့ကလိမဲ့လူတွေအတွက်ဒါလက်ဖြစ်သုံးပေါ့နော်ကိုယ်တိုင်လုံးမီတာလေးပြီးလုံးနည်းကိုကျွန်တော်ပြောပြပေးတာဖြစ်ပါတယ်ဒါလုံးဝကိုမဆိုင်လာမလူတွေအတွက်မဝယ်နိုင်တဲ့သူတွေအတွက်ကိုကျွန်တော်ကအသုံးဝင်မဲ့ရာလေးကိုပြန်ပြီးတော့ပြောပြပေးတာဖြစ်ပါတယ်အားလုံးကိုကြည့်ရှုပေးတဲ့ကျေးဇူးများကြီးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ကြိုက်နေတဲ့မဲ့ကျွန်တော်အကျိုးရှိမယ်ဆိုတော့ like and subscribe လေးနေပေးလို့ရပါတယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်